လာပါရှင်ဟုတ်အော်တတိယသချင်းပေါ့တတိယသချင်းပါဝင်ဖြော်ပြထားပါတယ်အာမတ်ဆန်နီမြင့်လွန်းနေပေါ့ title song ပေါ့ဟုတ်ကဲ့အဓိကတော့အမရေးထားတဲ့သချင်းလေးလေးဖြစ်တယ်ဆိုတော့ဆိုဖီယာကိုပါဝင်ကူညီထားတာပေါ့အဲ့အဲ့သဘောပါပဲဟုတ်ကဲ့သချင်းကတော့အဓိက motivation ပေးရတဲ့သဘောမျိုးပေါ့ main ကလေးတွေအတွက်ဟုတ်မို့ဆိုဖီဟိုဟာမတ်မီဆန်နီရေးထားတာပေါ့ဟုတ်သူရေးထားတာပါဟုတ်အမနဲ့ရနကိုရဲ collab လုပ်ဖို့အတွက်ကို plan ရှိရပါတော့သူနဲ့ဟိုမနစ်ခရေရဒါပေမဲ့ဘယ်တချင်းမှဝင်ပြောရင်ဝင်ဆိုရင်ကောင်းမလဲဆိုပြီးတော့အခုကတော့ဒါလုတ်ဖြစ်သွားတာပေါ့ဟုတ်ကဲ့အစ်စ်ကတော့ဆိုဖီယာအခုဒီ15ရက်နေ့မှာတော့ဆိုဖီယာကိုတရုတ်ပြည်နန်နင်းမြို့မှာတောင်းဖျော်ပြပါမယ်သူကမြန်မာနိုင်ငံကိုစားပြုအနေနဲ့ပေါ့နော်ဒါသူတို့ကဟိုမှာ movie festival အနေနဲ့လုပ်တဲ့အပေါ်မှာအာဆိုဖီယာဖိတ်တယ်ပြောဆိုဖီအဲ့မှာ crush on တချင်းကိုဆိုမှဖြစ်ပါတယ်အဲ့ဒါပြီးွားပြန်လာပြီဆိုမှဆိုဖီအာ MTV တစ်ပုတ်အသက် music sorry music video အသက်တစ်ပုတ်ထွက်မှာပါဟုတ်အော်အော်ထူးခြားမှုတော့ရှိမှာပါဒါပေမဲ့ရှေ့ကနှစ်ပုံနဲ့မတူတဲ့ထူးခြားမှုမျိုးပါဟုတ်ဟုတ်ဟုတ်အဓိကတော့ traditional outfit အနေနဲ့မြန်မာဝတ်စုံပေါ့အဓိကအဲ့ဒါပြင်ဆင်ထားတယ်ပြီးတော့အဲ့ဝတ်စုံတွေပဲဆိုပြီး crush on တဲ့ချင်းကိုစုံမှာပါဟုတ်အော်တာဝန်ကြီးရပါဘောဆိုပြီးတော့ဒါပထမဦးဆုံးပဲလေပထမဦးဆုံးပဲဒီမှာပဲပွဲတွေရဟိုနယ်ပွဲသွားဆိုလိုက်ရန်ကုန်မှာဆိုလိုက်ပဲလုပ်ခဲ့တာဒါဒီလိုမျိုးကိုစားပြုသွားဖို့ဆိုတော့ကို့ဆိုပြီးအနေနဲ့ဆိုပြီး level နဲ့နှစ်ရပြောရမယ်ဆိုတော့တော်တော်ဟိုစိတ်လှုပ်ရှားတယ်ဟုတ်လေးလာထားတော့အကောင်းဆုံးပေါ့confident အပြည့်နဲ့အကောင်းဆုံး perfect ဆင်ပေါ်မှာဆိုဖို့ပဲဆိုပြီးအာရုံစိုက်ထားပါတယ်အဲ့ဒါပါပဲဟုတ်အဓိက music video တပုတ်ထွက်မယ်ပြီးွားတဲ့ခါကျရင်ပြန်လာရင်ပြော့ Maddy နဲ့ album ထွက်မယ်အဲ့ဒါပါပဲဟုတ်အာ Jewel မ Jewel နဲ့တချင်းအသေးကွဲပေတီတချင်းအရန်ကြိုက်တယ်အဲ့တချင်းအရန်ကြိုက်တယ်အဲ့ရဲစာသားအကုန်လုံးအာမတ်ဆန်မမီဆန်နီတချင်းနေရတယ်ပေါ့စာသားတွေပေါ့အကုန်လုံးကွတ်တီပဲဟုတ်ကဲ့ဟုတ်ကဲ့အဲ့လိုမျိုးပုံစံပေါ့နော်ပြီးတော့သူကာတွန်းရုပ်လေးနဲ့လမ်းရှောင်းနေရတဲ့ကွဲပီတီဆိုပြီးတော့အဲ့ animation လုပ်ထားတဲ့ဟာလေးရော lyrics တွေကစအရင်ကောင်းတယ်အရင်မှန်တယ်ဟုတ်ဟောကွဲဘူးတာပေါ့ main ကလေးပဲကွဲဘူးတာပေါ့အခုတော့မကွဲတော့ပါဘူးပဲပြောရမှာပေါ့ဟုတ်ရှင်အော်လက်ရှိက single ပါပဲအာတွေ့ရဲဆိုရင်လည်းတွေ့တော့တွေ့ပါရဲ့တလို့ပါပဲလှုပ်ချင်တာလှုပ်လို့ရရတော့ချင်တာသွားလို့ရရပြီးတော့ဘသူ့မှာ reporting ဆရာမလို့ဘူးအဲဘယ်သွားနေပါပြောဆရာမလို့အဲလေးအရန်ကောင်းသွားတယ်ပြီးတော့ idea လေးအသစ်လေးထွက်လာတယ်ဘာဆိုရင်တော့ဆို bound ခရင်းမှာစဉ်းစားရတယ်လीဘာလို့ပဲလှုပ်မယ်လှုပ်တည်ဖြစ်စေသွားမယ်ဖြစ်စေခုကြတော့ဘာမှကြည့်စရာမလိုတော့ဘူးဆိုတော့ကိုကအတယောက်တည်းဖြစ်သွားတဲ့အတွက်အဲဘော freedom ရပါဘောအဲ့တခုတော့အရန်ထူကြပါရဲ့ဟုတ်ပဲအချိန်ထိမြင်ရမလဲ။အော်တယောက်တည်း။အော်မြင်ရမှာပါတော်တော်ကြီးကြီးမြင်ရမှာပါဆိုပေတစ်နှစ်လောက်ကတော့ single ပဲဖြစ်မှာပါ။ဟုတ်ကိုရိုင်းအတွက်ကဖန်တီးတာရေးတာမျိုးပြောတာလားမသိဘူး။အော်ကိုရိုင်းအော်ကိုရဲ့ true story ကိုခြားရေးထားတာမျိုးပုံစံမျိုးကခုထိမထွက်သေးဘူး။ဒါပေမဲ့အဲ့မမီဆန်နီရဲ့တခြင်းအဲ့အသေးကွဲပေးတဲ့တခြင်းကတော့အရန်ကြိုက်နေ။ကိုအဲ့တခြင်းက repeat နားထောင်နေရဲ့။ပြီးတော့အမောက်လည်း request လုပ်ထားအဲ့လိုမျိုးတပုတ်လုပ်ပေးပါလို့။ဟုတ်ဘယ်လိုပဲကျနာရှိလဲဆိုတော့အမနဲ့ပေါင်းတာကြားတယ်ဆိုတော့ပေါ့ချပြီဆိုတာလေသူငင်းရလုံးပြောမလဲအနေနဲ့ပုံစံချင်းတူတယ်ပေါ့နော်ဆိုပြီးတော့ work hard play hard ပုံစံမျိုးလို့ထင်တာပဲဆိုတော့သူငင်းရအလုံးလုံးမယ်ဆိုတော့လေအခုအလုံးလုံးမယ်ဆိုတော့လေဘယ်လိုရောမလဲနားလဲတယ်ပေါ့တရားတော့နားလဲမှုရှိရယ်ပေါ့နော်ဟုတ်ကဲ့ဘယ်ရမလို့တိုင်မင်းလို့ရပါတယ်ဆင်ပြေပါအော်ဟုတ်ကဲ့အော်ဒီရဖန်စီပေါ့နော်အကုန်လုံးအမမီဆန်နီရဖန်စီအားလုံးကိုယ်တိုင်ကိုယ်ရောက်ဝယ်ပြီးတော့အားပေးပါလို့ခွေးကိုအဲ့လိုပြောချင်ပါတယ်